နေကူရင်တော်တော့မဲသုံးတာလောင်ချိုက်တာကိုအောင်တော်ရိတ်အောင်ပေါ်တော်ရာအဘခွေမေခီဘောတုံကြီးအတူကြည့်ဗုဒ္ဓလောင်တော်ကတဲ့မဲပေါ်ကူတော်တောက်ဒီကနဲ့သူတမြသာသာမောင်လာပေါင်းရင်ဘေးပြပေါင်းဆိုင်တော်အလောင်းတော်ချောစိတ်မတော်လဲနမိတ်ကြီးလေးပါတီမောခန့်တီကမောနဲ့တော့ပြတ်သွားနော်မတီမတောင်းကဲတပါတော့ဗုဒ္ဓလောင်းလျာဇန်တော်မဲ့ဆွေဖဲလို့ပြီးတော့အတားကြီးလည်း